အပြုတ်မှုကောင်းတို့တွေရည်မှန်းချက်မြင့်မြတ်တဲ့စိတ်ဆန္ဒမြင့်မြတ်တဲ့ရည်မှန်းချက်ရှိခြင်းဟာကျင့်ဆက်ကောင်းရှိဖို့အကျင့်သီလကောင်းရှိဖို့အထောက်အကူအများကြီးပေးတယ်လို့ဆိုနိုင်ပါတယ်ပုဂ္ဂိုလ်တူကမြင့်မြတ်တဲ့ရည်မှန်းချက်ရှိခြင်းဟာကျင့်ဆက်ကောင်းဖြစ်ပေါ်လာဖို့အတွက်အခြေခံဖြစ်တယ်ဒါကြောင့်လူငယ်လူရွယ်တွေကိုကျင့်ဆက်ကောင်းရှိကြပါလို့ပြောနေမယ့်အစားမြင့်မြတ်တဲ့ရည်မှန်းချက်ဆိုတာဟာဘယ်လိုရည်မှန်းချက်မျိုးဖြစ်တယ်ဒီလိုရည်မှန်းချက်မျိုးကိုရောက်အောင်ဘယ်လိုပြင်ပြတဲ့စံတရှိတဲ့နေဆိုတာကိုညွှန်ပြပေးဖို့လည်းလိုတယ်အောက်တန်းကြတဲ့စိတ်စံတရှိရင်အောက်တန်းကြတဲ့အပြုမှုတွေအလုပ်တွေကိုပဲလုပ်မှာပဲခိုးစားမယ်လို့ရည်ရွယ်ထားရင်ခိုးမယ်တခိုးပဲဖြစ်မှာပေါ့အချောင်ခိုးမယ်ရည်သားခိုးနေမယ်ဆိုတဲ့စိတ်ထားရှိရင်အချောင်ခိုးမှာပဲရည်သားခိုးမှာပဲတခါတော့ကအာဖရိကရွာတရွာမှာရွာကြီးကပုဂ္ဂိုလ်ကသူ့ရွာကရွာသားတွေကိုမိမိအိမ်မှာအဲခံပွဲတစ်ခုလုပ်ပေးပြီးတွေ့ဆုံဖို့အတွက်စိတ်ကူးရတယ်။ဒီအဲခံပွဲလုပ်တဲ့အခါမှာဆွေပေါင်းညီညွတ်ချင်းရှိရင်ပျော်ရွှင်မှုရှိနိုင်ကြောင်းညီညွတ်တဲ့အစီအစဉ်တစ်ခုထည့်သွင်းဖို့လည်းအကြံရတယ်။ရွာကြီးကထည့်သွင်းလိုက်တဲ့အစီအစဉ်ကဘယ်လိုလဲဆိုတော့မိမိအိမ်အဲခံပွဲကိုရွာသားတွေတက်ရောက်ဖို့လာတဲ့အခါမှာရွာသားတဦးလျင်ထမ်းရည်တဦးယူခဲ့ရမယ်။ရောက်တဲ့အခါအိမ်ရဲ့ရှိမှာအသင့်တည်ထားတဲ့အိုးကြီးတဲကိုယူလာတဲ့ထမ်းရည်တွေကိုလောင်းထည့်ခဲ့ရမယ်။ရွာသားတွေနဲ့တွေ့ဆုံပြီးပြောစရာဆိုစရာတွေကိုပြောပြီးရင်အဲ့ဒီအိုးတွေကထမ်းရည်တွေကိုရွာသားတွေနဲ့တပြောတပါစူပောင်းထမ်းရည်တောက်ပွဲလုပ်မယ်လို့စီစဉ်ခဲ့တယ်။ဒါနဲ့အဲ့ဒီစီစဉ်အတိုင်းရွာသားတွေကိုဖိတ်ဖို့ရွာလူကြီးကသူ့တပည့်ကိုလှုပ်လိုက်တယ်။ချင်းဆိုထားတဲ့ရက်မှာရွာသားတွေဟာထမ်းရည်အိုကိုစီနဲ့လာခဲ့ကြတယ်။ရွာကြီးကရဲ့အိမ်ကိုရောက်တော့အစီအစဉ်အတိုင်းရှေ့ကအိုးကြီးတဲကိုထမ်းရည်တွေလောင်းထဲကြတယ်။ဒါပေမဲ့ရွာသားတူကတော့အိတ်ခံပွဲကိုသွားခြင်းပြင်မဲ့ထမ်းရည်မရှိဘူးဖြစ်နေတယ်။သူမိမကသူ့ကိုတခြားမှထမ်းရည်သွားဝယ်ဖို့အကြံပေးတယ်။ဒါပေမဲ့သူကမဝယ်ခြင်းဘူး။သူကစဉ်းစားတယ်။ရွာသားတွေအများကြီးဟာဒီအိုးကြီးတဲကိုထမ်းရည်တွေလောင်းထဲကြမှာပဲ။တော်များတဲ့ထမ်းရည်တွေထဲမှာရည်တူးလောက်ထဲလိုက်ယူနေတော့ထမ်းရည်အရသာပြတ်မသွားနိုင်ပါဘူးလို့တွေးမိတယ်။ငါတော့အိုးတဲကိုရည်တွေပဲထည့်ယူသွားမယ်။ဟိုရောက်တော့အိုးတဲကိုမတိမတာလောင်းထည့်လိုက်တာပေါ့လို့ကြံရတယ်။ဒီလိုကြံပြီးအိုးတူးတဲမှာရည်တွေထည့်ထည့်ပြီးတော့အဲ့ခံပွဲစီကိုထွက်လာခဲ့တယ်။အကြီးကဲရဲ့အိမ်ကိုရောက်တော့အိမ်ရှိကအိုးတဲကိုဟန်နဲ့ပန်နဲ့သူများတွေနဲ့ရောပြီးသူဦးတဲ့ကရည်တွေကိုလောင်းထည့်လိုက်တယ်။သူ့လိုပုံတွေသူများမသိဘူးလို့ထင်ပြီးကျဉ်းတ်နေမှာပဲ။ဒီလိုရည်တွေလောင်းထည့်ပြီးတခြားရွာသားတွေနဲ့ရောထိုင်ပြီးအကြီးကဲပြောတဲ့စကားတွေကိုနားထောင်နေတယ်။ပြောစရာဆိုစရာတွေပြီးဆုံးသွားတဲ့အခါမှာရွာအကြီးကဲကကြွားရလာကြတဲ့ပရိသတ်များခင်ဗျာ။ဦးတဲ့ကထမ်းရည်တွေကိုတပြောတပါတောက်ကြစို့လို့ပြောလိုက်တယ်။ဆော့ဆော့ကရွာသားဟာကိုယ်တိုင်ကလည်းထမ်းရည်ယူမလာပေမဲ့သူများတွေယူလာတဲ့ထမ်းရည်ကိုအချောင်ငါသားရတော့မှာပဲဆိုပြီးပါဆက်တပြင်းပြင်းဖြစ်နေတယ်။ဒါနဲ့ရွာသားတွေအိုးကြီးနာသွားကြပြီးထမ်းရည်တောက်ကြဖို့ခွက်တွေနဲ့အိုးကြီးတွေနှိုက်ပြီးခတ်လိုက်ကြတော့အိုးထဲမှာအားလုံးဟာရည်တွေကြီးဖြစ်နေတာတွေ့ရတယ်။ဒီတော့မှရည်တွေယူလာပြီးလောင်းထည့်ခဲ့တဲ့ရွာသားကအဲငါလူလူတွေအများကြီးပါလားလို့စဉ်းစားမိတယ်တဲ့။အချောင်ခိုးချင်းစိတ်ရည်သားခိုးခြင်းစိတ်တွေနဲ့ဟိုတယောက်ကအချောင်ခိုးဟိုတယောက်ကဒါလောက်ကလေးတော့မဖြစ်တော့ပါဘူးဆိုပြီးအများပိုင်းပစ္စည်းတွေကိုမတိမတာသုံးပြုမိဟိုတယောက်ကအာဂရီလိုက်စားနဲ့လုံမိကြရင်ဒီလိုလုပ်သူတွေများလာတဲ့အခါလူပွဲစီတစ်ခုလုံးပျက်စီးသွားနိုင်တာပဲဒီနေရာမှာတိုက်တပ်ဆိုတဲ့ပုဂ္ဂိုလ်တယောက်ပြောတဲ့စကားတစ်ခုအမှတ်ရပါတယ်သူကယောမအင်ပါယာကြီးရောကြပျက်စီးရခြင်းဟာအစာရည်စာခေါင်းပါချိုးတဲ့လို့လည်းမဟုတ်ဘူးပြင်ပကရန်သူတွေဝင်ရောက်တိုက်ခိုက်လို့လည်းမဟုတ်ဘူးတကယ်အကြောင်းရင်းကပြည်သူပြည်သားတွေအကျဉ်းစာရိတ်တာပြက်ပြားသွားကြလို့ပဲတဲ့အများအဖြစ်တော့အကျဉ်းစရိတ်ကောင်းရှိသူဖြစ်ချင်ကြတာပါပဲငါဟာကျဉ်းစရိတ်ကောင်းသူတွေဖြစ်အောင်နေမယ်လို့ဆုံးဖြတ်တော့ဆုံးဖြတ်ထားတာပဲဒါပေမဲ့စိတ်ဆန္ဒတွေကမပြင်းထန်တော့အကျဉ်းစာရိတ်တာပြက်ပြားစရာအခြေအနေအမျိုးမျိုးနဲ့ကြုံတဲ့အခါပြပြသွားပြန်တာပဲမပြေဆုံးသူကလည်းမပြေဆုံးသေးတဲ့အတွက်အကျင့်စရိတဖောက်ပြတယ်ပြေဆုံးသူကလည်းပိုပြီးပြေဆုံးချင်တာကြောင့်အကျင့်ဖောက်ပြမိတာပဲတခါတော့ကခင်းကမြေဖေးကကြောက်ဖြာပေါ်မှာနေတဲ့သ
သက်ကျုပ်ကျသက်တကောင်ရှိတယ်။တနေ့တော့မမျောလင်းပဲခင်းကာမြေရီတွေရုတ်တရက်ရှမ်းလာတယ်။ရီတွေကဒီသက်ကျုပ်နေတဲ့ကြောက်ပြာကိုဝိုင်းပတ်သည်အထိရှမ်းတက်လာတယ်။အဲဒီခါသက်ကျုပ်ကတွေ့တယ်။ငါမှအစာရှာထွက်ဖို့အတွက်လမ်းလဲမရှိတော့ဘူး။ငါတော့ငတ်ပြီးတည်တော့မှာပဲ။ရီတွေလည်းဖြတ်ပြီးအစာရှာထွက်လဲငါတည်မှာပဲ။ဒီတော့တင်မဲ့အတူတူဥပုသ်ဆောင်ရင်တေးတာကမှကျိုးရှိအောင်မဲလို့တွေးပြီးဥပုသ်ဆောင်ရင်ကြောက်ဖြာပေါ်မှာအိတ်နေတယ်တဲ့သူအိတ်နေတော့သူအနီးနားမှာအတန်ကြားလို့ခေါင်းထောင်လိုက်တော့သူနဲ့မနှီးမဝေးမှာစိတ်တကောင်ကိုမြင်ရတယ်ဒီတော့တက်ကြုတ်ကအင်းနောက်နေမှာဥပုသ်ဆောင်တာပေါ့ဒီနေ့တော့စိတ်ကိုတက်ပြီးစိတ်သားစားလိုက်အောင်မဲလို့ကြံပြီးစိတ်ကိုလိုက်ဖန်တယ်ဒါပေမဲ့စိတ်ကအရှောင်တိန်အပြေးလွားကောင်းတော့ဘယ်လို့မှဖန်လို့မရဘူးစိတ်ဟာမကြခင်ပဲသူ့မျက်စိအောက်ကပျောက်သွားတယ်။ဒီအခါမှာတက်ကျုပ်ကသူ့အိတ်တဲ့နေရာပြန်လာပြီးအင်းငါမှဥပုသ်သီလမှမပြတ်သေးပဲစက်ပြီးတော့စောင်းလိုက်အောင်မဲဆိုပြီးပြန်ရိတ်သွားတယ်။ပြင်းထန်တဲ့စန္ဒနဲ့မြင့်မြတ်တဲ့ရည်မှန်းချက်တွေမရှိတဲ့အခါလူဟာမကောင်းတဲ့အပြုမူတွေကိုရှောင်ပြီးကောင်းတဲ့အပြုမူတွေကိုပြုဖို့အတွက်မလွယ်လောက်ဘူး။ဖောက်ပြန်ခြင်းရင်လည်းမဖောက်ပြန်အောင်တောက်မခံနိုင်ပြန်ဘူး။ရရှာစကပုံတစ်ခုရှိတယ်။ငွေရစကားပြောလာတဲ့အခါမတရားဟာစိတ်ညင်နေတယ်။ One money speak, the truth is silent. တဘာဝတရားအရာအသိဉာဏ်စင်ခြင်းဉာဏ် reason and intelligence တွေကဤသို့ပြုမှုခြင်းဟာကောင်းတယ်။ထို့သို့ပြုမှုခြင်းကတော့မကောင်းဘူးလို့ခွဲခြားသိတတ်ပါရဲ့။အခြားတစ်ပါးသူတွေရဲ့အပြုမှုတွေကိုလည်းဘယ်ဟာကမှားတယ်ဘယ်ဟာကတော့မှန်တယ်လို့ပြောတတ်ပါရဲ့။ဒါပေမဲ့တကယ်မမောလောက်တဲ့လူချင်းလောက်တဲ့ငွေကြီးလက်လာပါတွေရဲ့ဆွဲဆောင်မှုကိုကိုယ်တိုင်ကြုံလာတဲ့အခါမှာဘာမှအမှားမှန်မပြောတော့ပဲစိတ်စိတ်ငြိမ်ငြိမ်လေးပဲလက်ခံလိုက်တယ်။ဒါဟာဘာကြောင့်လဲဆိုတော့မမှန်တာတော့မလုပ်ဘူးလို့စိတ်ကတောက်မခံနိုင်တော့လို့ပဲ။စိတ်မှာမြင့်မြတ်တဲ့ရည်မှန်းချက်နဲ့ပြင်းထန်တဲ့စန္ဒခိုင်ခန့်တဲ့စိတ်တတ်မရှိတဲ့အခါစန္ဒသောတာဘယာမောဟာအစရှိတဲ့အာဂရိတရားတွေကိုလိုက်စားမိတော့တယ်။မြင့်မြတ်တဲ့ဘဝမျိုးရဖို့ရောက်ဖို့ချမှတ်ထားတဲ့ဤမှန်ချက်တွေစံထားတွေအားနည်းလို့။အိုးဒီလောက်ကြီးတော့လုံးလိုက်အောင်မဲဆိုပြီးမောဟတာလေးတွေကိုတစားတစားနည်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 းပြုမိရကနောင်ကြလာတဲ့အခါမှာပျောက်ဖြစ်မရတဲ့အကျင့်စရိုက်အစိုးကြီးတွေဖြစ်လူမှဖွဲ့စည်းမိသွားတာပါပဲ။တခါနှခါလောက်နေတော့ကိစ္စမရှိပါဘူးဆိုပြီးတစားတစားအရက်တောက်ရကအကျိန်များလာတဲ့အခါသွေးသားတွေကပါကြိုက်တတ်တဲ့အကျင့်ရလာပြီးအရက်မတောက်ရမနေနိုင်တဲ့အကျင့်ရသွားတာမျိုးပဲတရားဥပဒေနဲ့မညီတဲ့အလုပ်မျိုးကိုအိုးဒီလောက်ကလေးနဲ့တော့မဖြစ်တော့ပါဘူးဆိုပြီးတစားတစားလုံးမိရကပူပူစည်ရဲလျဲဖြစ်လာပြီးတရားဥပဒေနဲ့စန့်ကျင်တဲ့ကြီးကျယ်တဲ့မတမာမှုကြီးတွေမကောင်းမှုကြီးတွေကိုလုံးမိခြင်းမျိုးတွေလည်းဖြစ်လာနိုင်တယ်။ကြီးကျယ်တဲ့မကောင်းမှုမျိုးဟာအနှဲငယ်မကောင်းတာလေးတွေစုမိရကမကောင်းမှုဒုစရိုက်ကြီးတွေဖြစ်ပေါ်လာတာပဲ။ဒီလိုဆွဲမြဲတဲ့အကျဉ်းဆက်မျိုးတွေကိုရပြီးဆိုရင်ဖျောက်ဖြစ်ပြဖို့မလွယ်တော့ဘူး။ဒီနေရာမှာဆက်ဆက်နေလို့ဘဘူးဆရာကြီးတူပြောပြတဲ့စကားတစ်ခုကိုပြောရအောင်မယ်။သူကဘဘူးထူးတဲ့အခါမှာမလိုတာတွေကိုဖက်ဖက်ထုတ်ပြရတယ်မလိုတာတွေကိုဖက်ထုတ်ပယ်ထုတ်ပြပြီးတော့မှလှပတဲ့ရုပ်လုံးပေါ်လာနိုင်တယ်ထို့နည်းတူပဲလူဟာကိုယ့်ဘဝကိုယ့်ခန္ဓာမှာမလိုအပ်တဲ့အရာတွေကိုဖက်ဖက်ထုတ်ပယ်ပယ်ထုတ်ပြရတယ်ကိုယ့်ဘဝကိုယ့်ခန္ဓာကဖက်ထုတ်ပယ်ထုတ်ပြရမှာကအကျဉ်ဆုစရိုက်ဆိုစတဲ့အရာတွေပဲတဲ့အကျဉ်ဆုစရိုက်ဆိုစတဲ့မလိုလားအပ်တာတွေကိုပဲထုတ်ပဲထုတ်ပြမှတလတပဘဝမျိုးဖြစ်လာမှာတဲ့တခါတော့ကဆရာကြီးတူကအကျဉ်းဆိုင်ဆူတွေရာစပြုနေတဲ့တပည့်တူကိုခေါ်ပြီးဒေါ်လိုင်းလေးအတိုင်းလျှောက်လာတယ်လျှောက်လာရင်ကအညွတ်အညောက်ပေါက်စတပင်လေးတပင်ကိုတွေ့တော့ဆရာကြီးကတပည့်ဟောဟူအပင်လေးတွေကိုနှုတ်ကြည့်စမ်းလို့ခိုင်းတယ်တပည့်ကလည်းသွားပြီးတော့အလွယ်လေးပဲလက်ညှိုးနဲ့လက်မချားတဲ့ညက်ပြီးဆွဲနှုတ်လိုက်တယ်ဒါနဲ့ဆက်လျှောက်လာခဲ့ကြပြန်တယ်။မကြခင်ပဲအတော်လေးအမြင့်ခိုင်တွယ်နေတဲ့တပ်ပင်ငယ်ကိုတွေ့တယ်။အ
အဲ့ဒီခါမှာဆရာကြီးကတပည့်ဟောဟုတ်တဲ့ပင်ကိုနှုတ်လိုက်ပါအောင်လို့ခိုင်းတယ်။တပည့်ကသွားပြီးနှုတ်တယ်။လက်နှစ်ဖက်နဲ့တော်တော်လေးအားဆိုင်ပြီးနှုတ်လိုက်တော့တဲ့ပင်ကအမြက်ကျွပြီးပါလာတယ်။ဆရာတပည့်နှစ်ယောက်လုံးဆက်ပြီးတော့ရှောက်လာခဲ့ကြပြန်တယ်။ရှောက်လာရင်တပည့်လူငယ်ကဘာမှအသုံးမချပဲသူ့ကိုတဲ့ပင်နှုတ်ခိုင်းနေတာငါဆရာကြီးစိတ်တွေမှာမှန်သေးရဲ့လားလို့တွေးလာမိတယ်။မကြခင်လူတစ်ပိုက်တစ်ဖက်လောက်လုံးဖက်ရှိတဲ့တပင်ကြီးကိုတွေ့တယ်။အဲ့ဒီခါမှာဆရာကြီးကတပည့်ဟိုတပင်ကြီးကိုနှုတ်ဆမ်းပါလို့ခိုင်းပြန်တယ်။နှုတ်လို့မရမှန်းသိပေမဲ့ဆရာကြီးကခိုင်းတော့တပည့်လူငယ်ကလက်နှစ်ဖက်နဲ့တပင်ကြီးကိုပိုက်ပြီးတအားကိုနှုတ်တယ်။ချွေတီးတီးသာကြတယ်တပင်ကြီးကတော့တုတ်တုတ်တော်မလုပ်ဘူး။ဒီတော့မှဆရာကြီးကတပည့်မင်းတို့ဆရာကအကြောင်းမဲ့တပင်တွေကိုနှုတ်ခိုင်းနေတာမဟုတ်ပါဘူး။တပင်တွေကိုတရကထားပြီးပြောပြเสียရှိလို့ပါအကျင့်ဆိုင်ဆိုးတွေဆိုတာနှူးစင်ချိန်အကျင့်ဆိုင်ဆိုးတွေကို့မှာဖြစ်လာစအချိန်မှာတပင်လေးဖြစ်စမှာလွယ်လွယ်နဲ့နှုတ်ပစ်လို့ရတယ်လို့ပဲနှုတ်ပယ်ပစ်လို့ရတယ်နှုတ်ပယ်မပြတ်ဘဲဆက်ပြီးတော့အကျင့်ဆိုးတွေကြီးထွားစေမယ်ဆိုရင်တော့အထုတွေကြီးလာပြီတပင်ကြီးဖြစ်လာတော့နှုတ်ပယ်လို့မရတော့တယ်လို့ပဲနှုတ်ပယ်ပစ်လို့မဖြစ်နိုင်တော့ဘူးအဲ့ဒီအခါမှာဘဝဟာဆုံးရှုံးပျက်စီးသွားနိုင်တယ်ဆိုတာဆရာပြောခြင်းလိုပဲလို့ရှင်းပြတယ်။ဟုတ်ပါတယ်။အရာမအခိုင်ခန့်တိုက်တာအဆောက်အုံကြီးပေါ်မှာရောင်စည်လေးတစ်စီကျလို့ပေါက်လာတဲ့ရောင်ပင်လေးကိုစောစောနှုတ်ပယ်မပြတ်ဘဲကြီးထွားအောင်ထားရင်ကြားတဲ့အခါအမြစ်တွေကအုတ်ချားတဲ့တိုးဝင်ပြီးအဆောက်အုံကြီးကိုဖြိုချပစ်နိုင်တယ်လို့ပဲ။အကျင့်ဇေယျစိုးတွေဟာကြာရင်ဘဝတစ်ခုလုံးကိုဖြိုချပျက်စီးပြစ်နိုင်တာပဲဒါကိုမျှော်မြင်ပြီးအကျင့်ဆိုင်ဆိုးတွေမဝင်အောင်ဝင်လာရင်လည်းနှုတ်စဉ်ကနှုတ်ပယ်နိုင်အောင်ကျွန်တော်တို့မှာအစဉ်ပဲသတိရှိနေဖို့လိုတယ်လို့ထင်ပါတယ်ကိုယ်ပိုင်ဝန်ချင်းကိုပါစင်ကြယ်နိုင်စေသူမြင့်မြတ်တဲ့ရည်မှန်းချက်ပြင်းထန်တဲ့ဆန္ဒရှိမယ်ဆိုရင်မကောင်းတာတွေကိုပြုခြင်းမှရှောင်ကျင်ရတဲ့ဇရိတသီလတွေမှလည်းခိုင်းတဲ့ထက်ခိုင်းစင်ကြက်တဲ့ထက်စင်ကြက်လာနိုင်တယ်။ဘဝမှာလေရခိုက်ငါးစိတ်ငါးခန္ဓာမှာအညစ်ကြေးတွေမတင်အောင်တန့်စင်အောင်ထားမယ်။မြင့်မြတ်တဲ့စိတ်ထားရှိသူဖြစ်ရမယ်ဆိုတဲ့ရည်မှန်းချက်ရှိရင်သူတို့ဘာအသက်ကိုမတော်တရားမတတ်ဖြစ်အောင်သူတို့ဘာပစ္စည်းတွေကိုမတရားအချောင်းမခိုးယူမိအောင်ကာမဂုဏ်ဖောက်ပြန်မှုတွေမဖြစ်အောင်မဟုတ်မမှန်စကားတွေကိုမပြောမိအောင်အရက်စားရှိတဲ့မူရက်စေတက်ဓာတွေကိုမတုံးဆောင်မိအောင်ရှောင်ကျင်ရတဲ့သီလဟာလေတာမန်လူထက်တော့ပိုပြီးခိုင်ခန့်လာနိုင်တာပဲသီလရှိခြင်းဟာမူမှန်တဲ့လောကတုတ္တရေးမှာအထောက်အကူအများကြီးပေးမှာပဲဗုဒ္ဓစာပေတွေမှာသီလရှိသူရနိုင်တဲ့အကျိုးငါးမျိုးကိုပြထားတာရှိတယ်ဘာတွေလဲဆိုတော့သီလရှိတဲ့သူတွေဟာတက်မမေ့မလျော့တဲ့အသိတတိရှိတဲ့အတွက်စီစဉ်ဥစ္စာကိုရတယ်နဲ့ကောင်းတဲ့ကြောစောချင်းကုန်ကိုရတယ်။၃ဘယ်ပြိသက်မျိုးတဲကိုမစူရဲရဲဝံ့ဝံ့ဝင်နိုင်တယ်။ဘယ်ပြိသက်မျိုးတဲမှာမစူရဲရဲရင့်ရင့်တင်းတင်းတက်တက်နေနိုင်တယ်။၄မတွေ့မဝေပဲလေတေးရတယ်။၅တေးပြီးနောက်မှာလဲကောင်းရာဘဝမျိုးကိုရောက်နိုင်နေတယ်။သီလမရှိသူသီလပစ္စည်းသူတွေကတော့အတိတ်တည်းတွေလဲဟင်းတဲ့အတွက်တုတ်တက်အောင်မြင်မှုပစ္စည်းဥစ္စာပြည့်စုံမှုကိုမရနိုင်ဘူးတဲ့သူတို့ဘာအသက်ကိုမတော်တရားတက်ဖြတ်နိုင်လောက်တဲ့ဒေါသတွေပိုင်မဲ့တွေ့ဝေခြင်းတွေရှိနေတဲ့လူဟာပြဿနာတွေကိုကမှုရှုတို့နဲ့မစင်မခြင်းအတ္တိတိကင်းမဲ့စွာနဲ့ဖြည့်ရှင်းတတ်တာပဲရင်ဆိုင်တတ်တာပဲဒီအခါမဖြစ်တဲ့နာတွေဖြစ်ပြီးဆုံးရှုံးမှုတွေနဲ့ကြုံရတတ်တာပဲပိုင်မဲ့မှုတွေနဲ့အသက်မွေးမြူခြင်းအားဖြင့်လည်းအဆုံးမှာပျက်စီးခြင်းနဲ့နေကုန်းချုပ်တတ်တာများတာပဲဒီလိုပုဂ္ဂိုလ်မျိုးအဖို့ကောင်းတဲ့ကြော်စောတဲ့ရင်လဲမရှိနိုင်ပါဘူးပြီးတော့အများကသူ့ကိုလူယုံမာကြီးရက်ဆက်တတ်သူကြီးလို့သာပြောကြမှာပဲသူ့ကိုအများကရှောင်ချားကြမှာပါပဲဒီလိုရက်ဆက်ယုံမာသူဟာအကျင့်သီလရှိသူတွေနူးညံ့သိမ်မွေ့ကြသူတွေကြမှာတင်းတင်းတက်တက်မရှိနိုင်ပါဘူးဒီလိုပရိသတ်မျိုးတွေဝင်ဖို့လဲသူ့မှာမဝမရေဖြစ်နေတတ်ပါတယ်သူတို့ဘာရဲ့ပစ္စည်းဥစ္စာကိုမတော်တရားခိုးယူသူကာမဂုဏ်အရာမှာဖောက်ပြန်လိုက်စားသူဟာလည်းအဆုံးမှာပြဿနာအမျိုးမျိုးဘေးဒုက္ခအမျိုးမျိုးနဲ့စီးပွားဥစ္စာပျက်စီးခြင်းတွေဆုံးရှုံးမှုတွေနဲ့
ကျုံတက်ပါတယ်အကျင့်မကောင်းသူအဖြစ်မကောင်းတဲ့ကြော်စောသတင်းလဲထွက်မှာပါပဲပညာရှိတဲ့မြင့်မြတ်ကြတဲ့ပရိသတ်အတွင်းမှာလည်းပဲဒီလိုပုဂ္ဂိုလ်မျိုးဟာတင်းတင်းတဲတဲနေဦးဖို့မလွယ်ပါဘူးမောမရဲမလုံမလဲဖြစ်နေမှာပါပဲမကောင်းကျင့်တွေပြုမိတဲ့အချိန်မှာလောင်ထတွေတောကတွေနဲ့အကြည်တသာသေလွန်ခြင်းလဲမဖြစ်နိုင်ပါဘူးကောင်းတဲ့ဘဝကိုရဖို့လည်းမလွယ်ပါဘူးမူတာဝါဒအဆရှိတဲ့မဟုတ်မမှန်စကားတွေအလိညာစကားတွေကိုပြောတတ်သူဟာလဲဇီးဘဝဥစ္စာကအဆတိုးတက်ဖို့မလွယ်လောက်ခិតခဏအားဖြင့်လိညာလှဲ့ပတ်ပြောလို့ပစ္စည်းဥစ္စာရာကောင်းရမယ်ဒါပေမဲ့ရေရှိမှာတော့မူမမှန်တဲ့သူ့အကျင့်တွေကြောင့်သူ့ကိုအကျိုးပြုတဲ့တဘာသူတွေဟာသူ့ကိုစွန့်ခွာသွားကြပါပဲသူ့ပစ္စည်းဥစ္စာဆုပ်ယွတ်အောင်သူ့ကိုတဖန်လိညာသူတွေလည်းပေါ်ခြင်းပေါ်လာနိုင်တာပဲမောင်းမမှန်တဲ့စကားတွေကိုပြောခြင်းတဲ့အတွက်လူလင်လူညာအဖြစ်မကောင်းတဲ့ကြော်စောသတင်းတွေထွက်ပါပဲဒီလူအဖြစ်သိပ်ပါတဲ့သူသိပ်လှင်တဲ့သူသိပ်လည်တဲ့လူခြင်းကလေးကြနေတာပဲလို့ပြောတတ်ကြပါတယ်ဒါပေမဲ့ဘယ်လောက်လဲတဲ့ခြင်းဖြစ်ဖြစ်အချိန်သေးချိန်ရက်ချိန်ဆိုတာရှိတာပါပဲတခြားပူလဲတဲ့ခြင်းနဲ့တိုက်မိတဲ့အခါလဲရှိနိုင်တာပဲအဲ့ဒီအခါလေဖိဆိုတဲ့ခြင်းလဲရိုင်းလဲသွားတတ်တာပါပဲလောကမှာလိညာပြောဆိုပြီးလှဲစားပတ်စားတဲ့သူတွေဟာအချိန်ပြည့်ပစ္စည်းဆုံးရှုံးမှုတွေနဲ့ကြုံရနိုင်တာပဲပုံမှန်တိုးတက်ပြည့်စုံမှုကိုရနိုင်မှာမဟုတ်ပါဘူးအယက်သေးစားအဆရှိတဲ့မူရဲ့စေတတာတွေကိုအလွန်ကျွံသုံးဆောင်ခံစားခြင်းတွေဟာလည်းလူကိုအတ္တိတ္တိတွေထုံထိုင်းမေ့လျော့စေတာပါပဲဒီလိုထုံထိုင်းမေ့လျော့နေသူတွေဟာအကြံကောင်းဉာဏ်ကောင်းတွေထုံနိုင်မှာလည်းမဟုတ်ဘူးအကြံကောင်းဉာဏ်ကောင်းမရှိရင်တိုးတက်အောင်မြင်မှုကိုရဖို့မလွယ်ပါဘူးပြည့်စုံစာပြည့်စုံမှုမလွယ်ပါဘူးစာတကစာပေတနည်းအားမှာအရက်ချောင်လူဟာဘယ်လိုမဖွဲမရတွေအမားမယွန်းတွေဖြစ်တတ်ပုံကိုဖော်ပြထားတာရှိတယ်။တရေတရေကိုတောက်စားပြီးရမှုနေသူဟာခြေလန်းတိုင်းခြေလန်းတိုင်းလဲပြူကြတတ်တယ်။ကဘာပြက်တွင်းလိုင်ကူတွေနေတဲ့ကိုလည်းလိမ့်ချသွားနိုင်တယ်။ရွှွန်းတွေမစင်အညက်ကျေးတွေပေါ်ကိုလည်းလဲကြပြီးပေးရီကုန်နိုင်တယ်။မစားသင့်တဲ့အစာတွေကိုလည်းမူတူးမင်တင်တဲ့အတိုင်းအဆမရှိစားမိတတ်ကြတယ်။အရက်ရမှုနေသူတွေဟာစိတ်ကိုအစိုးမရတဲ့အဖြစ်ကိုရောက်သွားတတ်တယ်။ဒီခါမှာသွားချင်ရရာရှောက်သွားတယ်။ကိုမအဝတ်မရှိဖြစ်ပြီးမြို့ထဲရွာတဲ့ဒရင်တရိုင်နဲ့ရှောက်သွားတယ်။ရှေ့ရမှန်းလည်းမသိတော့ဘူး။တချင်းတွေလည်းအော်ဟစ်ဆိုတယ်။ကားချင်းခုံချင်းစိတ်တွေပေါက်ပြီးကာလခုံလာလှုပ်တယ်။ကပြန်တော့လည်းရရက်ရမှုမှုတုံတုံလှုပ်လှုပ်နေဆိုတော့တသားရုပ်နဲ့ဥခေါင်းခြေလက်တွေကိုလှုပ်တလို့မျိုးအချို့မကြမလှမပဖြစ်တတ်တယ်။အရက်မူးရက်နေတော့လှဲအိတ်ချင်တဲ့နေရာမှာအိတ်တတ်တယ်။မိမိအော့အန်ထားတဲ့အံဘတ်တွေနဲ့ပေးချမ်းပြီးအဝတ်အစားတွေကျွတ်နေတဲ့ကိုယ်နဲ့အိတ်ပျော်ခြင်းပျော်သွားတတ်တယ်။အရက်မူးရက်နေတဲ့အခါမဆူတင်တာတွေဆူရဲမပြောတင်တာတွေကိုပြောဆိုမိတတ်တယ်။နှုတ်မဆောင်ပြီးပဲဂုံးတိုက်စကားတွေပြောမိတယ်။အနည်းအပမာပညာရှိတွေရှိပေမဲ့မူးမူးရရက်နဲ့ဆိုတော့ကလေးကလားနဲ့ရေပွဲဖြစ်တဲ့ကိုစကားတွေကိုအုတ်ကြီးလုပ်ပြီးပြောတတ်တယ်။အရေးချိန်ကြောင့်ဖြစ်လာတဲ့မျက်လုံးနှီးကြောင်ကြောင်တွေနဲ့လောကမှာဖြင့်ငါနဲ့တူတူမရှိဘူးလို့လွဲမှားတဲ့မာနတွေဝင်လာတယ်။အရေးတောက်မှလူရဝင်တယ်လူတော်တယောက်ဖြစ်တဲ့ဟေးလို့လဲအော်ဟစ်ကြုံဝါတတ်တယ်။မဆိုတင်တာတွေဆိုမပြုတ်တင်တာတွေပြုမိပြီးတခြားတဘာသူတွေနဲ့ခိုက်ရန်ဒေါသတွေတပ်ပုတ်ညှင်းဆဲတာတွေလည်းဖြစ်ကုန်တယ်။ရုံးပြင်ကနာတွေရောက်တယ်။ငွေကုန်လူပင်ပန်းတွေလည်းဖြစ်ရတယ်။အရက်သမားဟာပစ္စည်းဥစ္စာပြည့်စုံတဲ့မျိုးယူးခါဆင်းသက်လာသူဖြစ်ပေမဲ့အရက်ကြောင့်ပစ္စည်းဥစ္စာကုန်ခန်းဆင်းရဲသွားသူအဖြစ်ကိုရောက်သွားတယ်။ဒါဟာဥစ္စာပစ္စည်းပြည့်စုံတဲ့အမျိုးအစဉ်ကိုသူ့ကြမှာဖြတ်တောက်ပစ္စည်းပြစ်လိုက်ရာရောက်တယ်။အရက်ကြောင့်ပဲသူ့ဦးချင်းကဆွေမျိုးသားချင်းတွေရဲ့ရွှေငွေရတနာဥစ္စာစပါကျွဲနွားဆင်းမြင်းစတဲ့ပစ္စည်းတွေကိုမသိအောင်ခိုးယူခြင်းအပြင်ဖြစ်စေအကျန်းဖက်ယူခြင်းအပြင်ဖြစ်စေဖြစ်စည်းပြတ်တည်းအရက်အတွက်အမျိုးမျိုးကိုဖြစ်စည်းခြင်းပြတ်တည်းအရက်သေးစားကိုတောက်စားလို့မူးရစ်ပြီးဆိုရင်လွဲမှတဲ့မန်မာနာတွေဖြစ်လာတယ်အမိဖာကိုလည်းဆဲရည်မိတတ်တယ်အရက်ရင်မူးပြီးဆိုရင်
Yau kama yau cha ha ku chui ma go do le ki le ta ne swe la ngin la lou nai ne. Ajet mu bi so yin tamit phit tu ha ku yau kama maima phit tu go do le ki le ta ne swe la ngin la lou nai ne. Te ye taw de maima ha le ku yau kama ku lin da go se ye mi nai ne. Ku ne ma tan ne a lo chui la au nge da rue go le ki le ta ne paung paw mi nai ne.ပြီးတော့အရက်ကြောင့်မူမူရရက်နဲ့ဆိုတော့မေးရမှုတွေဖြစ်ပြီးအင်မတန်အရေးကြီးတဲ့ပါထားချက်တွေကိုအချိန်မီမဆောင်ရွက်မိတာမျိုးတွေဒီလိုမဆောင်ရွက်မိလို့တပားသူမှာတဲ့အန်တဲ့ဆုံးပါးတွေအထိထိခိုက်တာမျိုးတွေလည်းဖြစ်သွားနိုင်တယ်။အစဉ်သဖြင့်ပေါ်ပြထားတာတွေရှိပါတယ်။ဒီမှာတော့လူရင်းလောက်ပဲပေါ်ပြပြောပြပါမယ်။အသေးစားသိချင်ရင်တော့သိဖို့လည်းကောင်းပါတယ်။တိတနိဘတ်ဂုံပါဆက်ကိုဖတ်ကြည့်စေချင်ပါတယ်။အရက်ကြောင့်ဆေးရောဂါအမျိုးမျိုးတွေဟာလည်းဖြစ်လာနိုင်တယ်။အရက်ကိုဆွတ်ဆွတ်မြဲမြဲအလွန်ကျွံတောက်လာသူမှာအရက်ယူရောဂါမျိုးစိတ်ချောက်ချာရောဂါမျိုးတွေဖြစ်လာတတ်တယ်။ဒီအရက်ယူရောဂါရှင်စိတ်ချောက်ချာရောဂါရှင်ဟာတစုံတူသောသူကသူ့ကိုမဟုတ်တာတွေလုပ်ဖို့အတင်းကျပ်မိန်ပိနေတဲ့အတန်မျိုးတွေကိုကြားရောင်တတ်တယ်။ကိုကိုကိုထိခိုက်နာကျင်အောင်ပြုပြီးတေချောင်းကြံခိုင်းတဲ့အတန်မျိုးတွေကြားလာတတ်တယ်။ဒီအခါကိုကိုကိုတက်တည်သွားတတ်တယ်တခါတည်းမှာကိုနဲ့အနီးကပ်ဆုံးနေတဲ့ကိုဇနီးမယားကိုတောင်မှကြောက်စရာတရားတစ်မျိုးလို့အထင်မှားပြီးလက်နဲ့တစုံတရာနဲ့တပ်ဖြတ်ထားမျိုးတွေအထိဖြစ်တတ်တယ်ပြီးတော့အရက်ချောင်းရုံမားလွန်စိတ်ဝေဒနာမျိုးတွေလည်းရလာတတ်တယ်ဒီယောဂရှင်ဟာအနီးနားကလူတွေကိုအမြဲပဲမယုံသင်္ခါဖြစ်နေတတ်တယ်မနာလိုဝန်တိုစိတ်တွေအလိုမကျနိုင်ခြင်းတွေဖြစ်တယ်လူမကြနိုင်လုံးတဲ့အခါကိုကိုကိုတက်သေးတာမျိုးတွေလည်းရှိတယ်။ကိုဇနီးမယားအပေါ်မှာအမြဲမယုံသင်္ခါရဖြစ်ပြီးဟိုယောက်ျားနဲ့ဆွတ်ဆွဲဒီယောက်ျားနဲ့ဆွတ်ဆွဲလုပ်တယ်။ကိုသားသမီးတွေကိုတခြားတစ်ပါးယောက်ျားနဲ့ကိုဇနီးမယားဖောက်ပြလို့ရတဲ့သားသမီးတွေဖြစ်တယ်လို့တောင်တန်တရာတွေဖြစ်နေတတ်တယ်။ဘယ်လိုတောင်ဖြစ်တယ်လဲဆိုရင်ယုံမတန်တရာပြင်းထန်လာတဲ့အခါကိုသားသမီးကိုတတ်ပစ်တဲ့အထိစိတ်ချမ်းကိုချမ်းတွေဖြစ်လာတတ်တယ်။နောက်ပြီးတော့အရက်ကြောင့်အာယုန်ကြောချွတ်ရွံ့တဲ့ယောဂါတွေဖြစ်လာတဲ့အခါမှာခြေလက်တွေကောင်းကောင်းမွန်မွန်မလှုပ်ရှားနိုင်ဘူးဖြစ်သွားတတ်တယ်။သွားတဲ့အခါမှာခြေမတည်နိုင်ပဲခြေဆွဲနေတာမျိုးတွေထော်နှင်းထော်နဲ့ဖြစ်နေတာမျိုးတွေကိုမြင်ဘူးကြမှာပါပဲ။ဒီလိုမဖြစ်ရင်လည်းဒီယောဂါရှင်မှာမဝင်မြင်လုံးတဲ့စိတ်တွေဖြစ်လာပြီးလောကမှာသူလှုပ်ရင်ဖြစ်တာကြီးပဲလို့ထင်လာတယ်။တွေကောင်းဆန်းဆန်းထင်မိထင်ရာတွေမဟုတ်တရားတွေလှုပ်လာတတ်တယ်။အဲ့ရကြောင့်ဒီလိုဖောက်ပြန်ပျက်စီးနေသူတွေမှာစီးစင်ဥစ္စာတိုးတက်ဖို့အောင်မြင်သင့်သလားအောင်မြင်မှုမလွယ်ပါဘူးအဲ့ရဆွဲနေတဲ့အယက်သမားဟာကောင်းတဲ့ကြော်စောသတင်းတွေရဖို့ခက်လာပါတယ်အလကားအယက်သမားကစောသမားကြီးပါကွာလို့အပြောခံရဖို့များတယ်အဲ့ရအခြေကျွန်ဖြစ်နေသူဟာပညာရှိကြတဲ့အကျင့်သီလကောင်ရှိကြတဲ့ရိုးရိုးကျင့်မြင့်မြင့်ကြံကြတဲ့လူတွေချားကိုရောက်ရင်မလုံမလဲဖြစ်နေတတ်တယ်။ဒီဘက်ကမှာတိတ်ကိုအန်တရများတဲ့ဘင်းပြူလိုမူရစ်စည်းဝါမျိုးတွေကိုဆွဲဆွဲလန်းလန်းသုံးဆွဲသူတွေအတွက်တော့ပိုလို့တောင်မှအောင်မြင်မှုဆုံးရှုံးနိုင်နေဆိုတာသိတာပါတယ်။ပစ္စည်းဥစ္စာလည်းဆုံးရှုံးတာပဲလူမျိုးလည်းတုံးသွားနိုင်တာပဲ။ကောင်းတဲ့ကြော်စောတဲ့င်းလည်းဘယ်လိုမှမရှိနိုင်ပါဘူး။ဒီလူစေသမားပဲလို့ပြောမှပါပဲ။စေတမဆိုတော့သူတစ်ပါးပစ္စည်းဥစ္စာကိုတော့မပြောနဲ့တော့ကိုမိကိုဖကိုအိမ်ကပစ္စည်းကိုတောင်မှရင်မှုဖို့ခွေးယူနိုင်သူဆိုတော့သူ့ကိုအများတကာကမယုံသင်္ခါမျိုးလုံးတွေနဲ့ကြီးကြမှာပဲပညာရှိပရိသတ်သူတော်သူမြတ်ပရိသတ်တွေတဲကိုလည်းသူဟာတင်းနစ်တဲဝင်နိုင်နေနိုင်မှာမဟုတ်ပါဘူးအရက်တို့မူရစ်စေဝါတို့ရဲ့ကြီးကျွန်ဖြစ်နေသူဟာကောင်းသောတည်ခြင်းကောင်းသောကွယ်လွန်ခြင်းမဖြစ်နိုင်ပါဘူးတူတူဝီဝီပဲတေရကွယ်လွန်ရဘဝနီကုံတက်ရမှာတေးကြပါတယ်။ဖဲရချင်းအဆရှိတဲ့လောင်ကစားမှုကိုဆွဲဆွဲလန်းလန်းပြုနေသူဟာလည်းပုံမှန်ကြီးပွားတုတ်တက်ဖို့မဖြစ်နိုင်ပါဘူး။ဖဲရချင်းစတဲ့လောင်ကစားတဲ့အလုံးနဲ့ကြီးပွားသူတွေဟာအင်မတန်ရှားပါတယ်။အနိုင်နဲ့အရှုံးဘရားကများတယ်လဲလို့ချိန်ဆကြည့်လိုက်ရင်ရှုံးတဲ့အလဲပဲများပါလိမ့်မယ်။ဖဲရချင်းအဆရှိတဲ့လောင်ကစားမှုကိုဆွဲဆွဲလန်းလန်းပြုနေသူမှာကောင်းတဲ့ကြော်စောတဲ့င်းဖြစ်ဖို့မလွယ်ပါဘူးဒီလူဟာဖဲသမားပဲအလောင်းကစားသမားပဲကွာဆိုတဲ့အပြောဆိုမျိုးနဲ့အထင်သေးအမြင်သေးခံရဖို့အခြေအနေကများပါတယ်
လောင်ကစားခြင်းကိုဝါသနာပါတဲ့သူအချင်းချင်းတောင်းပါပဲအထင်ကြီးခြင်းလေးစားခြင်းမရှိပါဘူးလောင်ကစားဖို့စိတ်ကူးတွေကသာအချိန်အများဆုံးစိတ်ထဲမှာတင်ပိုက်ထားသူဟာအချိန်ကိုတန်ဖိုးထားကြတဲ့စိတ်ကောင်းစိတ်မြတ်ရှိကြတဲ့ပရိသတ်တွေတွေဝင်ဖို့ပြောင်းမွေမှာမဟုတ်ပါဘူးဒီပရိသတ်မျိုးနဲ့စီလုံးမှာလည်းမဟုတ်ဘူးဒီလိုပရိသတ်ထဲဝင်ဖို့မလုံမလဲဖြစ်ချင်းတွေကိုလည်းရှိနေမှာပါပဲဖယက်ချင်းစားတဲ့လောင်ကစားမှုကိုပြုသူမှာအင်မတန်မှတန်ဖိုးရှိတဲ့အချိန်တွေကိုဖြုံးတိပြရာရောက်တယ်ရေးကြည်တာတွေတန်ဖိုးရှိတာတွေမုံမုံမြက်မြက်လှုပ်တင်တာတွေကိုမေးလျော့ပြရာကြောခိုင်းရာလဲရောက်ပါတယ်နေမမသိညမမသိနဲ့အိပ်ပြက်အစာပြက်လောင်ကစားနေတော့ကျန်းမာရေးတွေလဲခြုံရွံ့လာနိုင်တယ်လောင်ကစားနေချိန်မှာအင်မတန်ရှစ်နိုးပွဲကောင်းတဲ့လောဘတရားတွေနဲ့လောင်ကစားနေရတော့မျက်နာဟာလည်းမကြည်လင်ပါဘူးစိတ်လည်းမကြည်လင်ပါဘူးဒီတော့အလွန်ကျွံဆွဲဆွဲလန်းလန်းနဲ့လောင်ကစားတတ်သူဟာတူတူဝီနဲ့ဘဝဒီကုန်တတ်ဖို့များပါတယ်ကောင်းတဲ့ဘဝကောင်းတဲ့အဖြစ်မျိုးကိုရဖို့ရောက်ဖို့လည်းမလွယ်ပါဘူးပြင်းထန်တဲ့စန္ဒနဲ့မြင့်မြတ်သူဖြစ်ဖို့ရည်မှန်းချက်ခံခံကြီးချထားမယ်ဆိုရင်စိတ်ဓာတ်တွေကလည်းလိုက်ပါပြီးခံခန့်လာမယ်ဝိရိယကလည်းလိုက်ပါကြိုးစားပြီးအထောက်အကူပြုလာမယ်အမှားမှန်တိတတ်တဲ့အသိမြင်ပညာကလည်းလိုက်ပါပြီးအထောက်အကူပြုလာမယ်ဒီအခါမှာဘဝတိုးတက်ရေးကိုအဟံတာအနှောက်ရှက်ပေးတတ်တဲ့ကိုဝန်းကျင်ကိုညဉ့်ဉန်းထိခိုက်စေနိုင်တဲ့အကျဉ်းဆိုးအပြုတ်မှုဆိုးတွေကလွန်မြောက်ပြီးတင့်တင့်တင့်တဲ့ဘဝခီးကိုရှောက်လန်းသွားသူကိုဝန်းကျင်ကိုလည်းလှပတင့်တယ်စေသူဖြစ်နိုင်ကောင်းတယ်လို့ဆိုရမှာပါပဲအကျင့်တီလာကောင်းရှိသူမဟုတ်မမှန်တာတွေမလုပ်သူဟာဘယ်လိုအပြစ်ဒဏ်မျိုးကိုမှလည်းကြောက်စရာထိတ်လန့်စရာမရှိပါဘူး။ကိုမကအပြစ်ကြီးလွန်ခဲ့တာမဟုတ်တာတွေလုပ်တာမရှိတော့ဘယ်သူကိုမှလည်းခရအောက်ကျုပ်စရာမလိုပါဘူး။အပြစ်ရှိတဲ့သူသာမဟုတ်တာတွေလုပ်ခဲ့သူသာပဲအပြစ်ကလွတ်ဖို့တပားသူကိုခရအောက်ကျုပ်ရတာပါပဲ။အပြစ်မရှိတော့ဘယ်သူကိုမှလည်းခရအောက်ကျုပ်နေစရာမလိုပါဘူး။နောင်တတွေပူပန်သောကတွေနဲ့ကြောင်ကြောင်ကြကြဖြစ်မနေရပဲဘဝခီးကိုဥထောင်ထောင်လဲမုံမုံနဲ့လန့်လျှောက်သွားနိုင်သူဖြစ်ကောင်းနိုင်ပါတယ်